မင်္ဂလာပါရှင်တလွန်တိုင်းရဲ့ဇူလိုင်လ31ရက်နေ့ည7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါကျွန်မမီမီမီညိုပါဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့တထုံတိုက်ပွဲကြောင့်ဒေသခံထောင်ချီဆစ်ရှောင်းနေရတဲ့တဲ့အရေးပေါ်ကာလသက်တမ်းထပ်တိုးပြီးစစ်ကောင်စီအာဏာဆက်ယူဆိုတဲ့သတင်းတွေနဲ့အတူဖအံစစ်စေးဂိတ်ကာပုံပောက်ွဲမှုကြောင့်တအူးသိဆုံး10ဦးထပ်မံတဲ့ဒဏ်ရာရခဲ့တဲ့တဲ့မွန်ကရင်နဲ့တနင်္သာရီမှာတောင်မြေပြို့မှုဘေးအထူးသတိထားဖို့တိုက်တွန်းဆိုတဲ့တဲ့အပြင်နိုင်ငံတကာသတင်းတွေမှာတော့ဂျပန်ပင်လယ်စာကုန်စည်တွေအပေါ်တရုတ်ကန့်သက်ချက်တွေတိုးမြင့်လိုက်တဲ့တဲ့တရုတ်နိုင်ငံရဲ့အကြီးဆုံးမြို့ကြီးတွေမှာအိမ်ချမ်းမြေကန္တာမြင့်တင်မဲ့အစီအစဉ်တွေမိတ်ဆက်မဲ့ဆိုတဲ့တဲ့တွေနဲ့အတူအာနာသိန်ကာလာတပ်ဖြတ်ဖန်စီခံရတဲ့ပြည်သူတွေရဲ့အချက်လက်တဲ့နဲ့မိုးလေဝသတဲ့တွေကိုရှုစားကြရမှာပါမွန်ပြည်နယ်တထုံမြို့နယ်အတွင်းဖြစ်ပွားနေတဲ့နဖတ်တိုက်ပွဲတွေကြောင့်ဒေသခံထောင်ထဲချီနေရစွန်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU တထုံခရိုင်တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်ပြီးခဲ့တဲ့ဇူလိုင်29ရက်နေ့ကလည်းတထုံမြို့နယ်တွေကိုစစ်ကောင်စီတပ်စစ်ကြောင်းထိုးရတာကြောင့်ကရင်မြို့သားလူမျိုးရေးတမတော် KNL ပူးပေါင်းတပ်ဖွဲ့တို့ကြောင့်နေ့စဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားနေရပါတိုက်ပွဲတွေအတွင်းကြေးရွာတွေတဲကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုကြောင့်မယံကုန်းချောင်းဆောင်မိချောင်းအိုင်ကြေးရွာအပါအဝင်ကြေးရွာ9ရွာကဒေသခံထောင်နဲ့ချီထွက်ပြေးတိမ်းရှောင်နေရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေဟာမိုးရင်းကာလဖြစ်တာကြောင့်အမိုးအကစားနေရခါအခြေခံစေဝါအပြင်လူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိတယ်လို့ KNU တထုံခရိုင်အတွင်းရေးမှူးဘရိုစောအေးနိုင်ကပြောပါရယ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်တို့ကြားဒီနေ့ဇွန်လ31ရက်နေ့မနက်ပိုင်းကလည်းတိုက်ပွဲတွေထပ်မံဖြစ်ပွားနေပြီးဖုန်းလိုင်းအခက်အခဲကြောင့်တိုက်ပွဲအခြေအနေအသေးစိတ်မသိရသေးဘူးလို့ဆိုပါရယ်ပြီးခဲ့တဲ့ဇွန်လ28ရက်နေ့ကလည်းတထုံအခြေဆိုင်ဝီယောတပ်စခန်းကို KNL ပူးပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ရကနေစစ်ကောင်စီတပ်ဟာတထုံမြို့နယ်ထုံးပိုလီကျေးရွာအနီးပတ်ဝန်းကျင်ကိုလက်နက်ကြီးအချက်40ထပ်မံပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံတအူးသိဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်လို့ဘုံကြီးကြောင်အပါအဝင်ပြည်သူပိုင်နေအဆောင်15လုံးထပ်မံထိခိုက်ပျက်စီးခဲ့တယ်လို့ KNU တထုံခရိုင်ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးကနေလက်နက်အားကိုနဲ့နိုင်ငံအာဏာရရက်ကို၄ချိန်ရထိရယူထားတဲ့စစ်ကောင်စီဟာနောက်ထပ်အရေးပေါ်ကာလသက်တမ်းထပ်တိုးပြီးအာဏာဆက်ယူခဲ့တယ်လို့ဝါရဖြန် MRTV ကနေဒီနေ့ညနေပိုင်းမှာကြေညာပါတယ်ဒီအကြောင်းကိုအီမီယောင်ကပြောပြထားပါတယ်ဒီနေ့ဇူလိုင်လ31ရက်နေ့မှာခေါ်ယူကျင်းပတဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးကိုဒုတိယသမ္မတနှင့်ဦးဟင်နရီဗန်နီယူတက်ရောက်ခဲ့တယ်လို့အစည်းအဝေးပြီးနောက်စစ်ကောင်စီခန့်ယာယီသမ္မတဦးမြင့်ရွှေကအရေးပေါ်ကာလသက်တမ်း6လထပ်မံတိုးပေးခဲ့တာပါ။ဒါကြောင့်ဩဂုတ်1ရက်နေ့ကနေ2024ခုနှစ်ဇန်နဝါရီလ31ရက်နေ့အထိနိုင်ငံအာဏာရရက်ကိုစစ်ကောင်စီကဆက်လက်အုပ်ချုပ်ခွင့်ရရှိမှာဖြစ်တယ်လို့တိုင်းပြည်ကိုစစ်တပ်က3နှစ်တာအာဏာသိမ်းယူသွားမှာဖြစ်ပါတယ်။တစ်ဖက်မှာလည်းကာလုံစည်းဝေးမခေါ်ယူခင်ဇူလိုင်လအတွင်းဖမ်းဆီးထားတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုလူပုဂ္ဂိုလ်တချို့နဲ့တွေ့ခွင့်ပေးခဲ့ပြီးအချုပ်ထောင်ကနေအင်ကျေချုပ်ပြောင်းရွှေ့လိုက်တဲ့သတင်းတွေလည်းထွက်ပေါ်ခဲ့တာပါ။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကနိုင်ငံခေါင်းဆောင်တွေကိုဖမ်းဆီးပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှ419ရအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစည်းဝေးခေါ်ယူကာနိုင်ငံတော်ကိုအရေးပေါ်အခြေအနေဖြင့်ကြီးညာပြီးနောက်တနစ်အာဏာလွှဲယူခဲ့တာပါအဲ့ဒီကနေတဆင့်2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှ425ရဒီချိန်မှာ6လအထိတိုးမြင့်ခွင့်ရှိတဲ့သက်တမ်းကိုစစ်ကောင်စီက3ချိန်အထိတိုးယူခဲ့ပြီးနောက်မှာတော့အခုလိုရေးပေါ်ကာလသက်တမ်းထပ်မံတိုးမြင့်လာတာပါနိုင်ငံရေးအကဲခတ်တွေကတော့စစ်ကောင်စီအနေနဲ့အခုလိုရေးပေါ်သက်တမ်းတိုးယူပြီးနောက်မှာစစ်ကောင်စီဘွဲ့ဝင်တွေအစိုးရဘွဲ့ရာရှိပုဂ္ဂိုလ်တွေကိုအပြောင်းလဲဆက်လုပ်သွားလိမ့်မယ်လို့သုံးသပ်ကြပါတယ်နောက်အပြင်ဇူလိုင်လ17ရက်နေ့ကပြုလုပ်တဲ့အစည်းအဝေးမှာစစ်ကောင်ဆောင်ကလုံခြုံရေးတည်ငြိမ်ရေးနဲ့တရားဥပဒေစိုးမိုးရေးအတွက်အလေးထားဆောင်ရွက်ဖို့လိုအပ်နေသေးတယ်လို့ပြောဆိုထားတဲ့အတွက်စစ်တပ်အနေနဲ့စွမ်းကုန်စီရေးတိုးမြင့်မယ်လို့လဲစီရေးကဲခတ်တွေကထောက်ပြကြပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှ425ရတမတော်ကာကွယ်ရေးဦးစီးချုပ်ကသူ့ကိုပေးရတာတဲ့တာဝန်ကိုပြီးမြောက်အောင်ဆောင်ရွက်ခြင်းမပြုသေးတဲ့အတွက်တမတ်ကာလတိုးမြင့်ပေးဖို့အကျိုးအကြောင်းတင်ပြလာရင်တာမန်အားဖြင့်တစ်ကြိမ်မှာ6လအထိ2ကြိမ်တိုးမြင့်ပေးနိုင်တယ်လို့ဖော်ပြထားတာပါ။ပြီးခဲ့တဲ့ကာလုံစည်းဝေးမှာတော့နိုင်ငံဟာတာမန်အခြေအနေမဟုတ်ကြောင်းတင်ပြခဲ့လို့ကာလုံစည်းဝေးကနေစစ်ကောင်စီကိုအရေးပေါ်သက်တမ်းတိုးမြင့်ပေးခဲ့ပြီးနောက်စစ်ကောင်စီကတိုင်းနယ်ပြည်နယ်8ခုရှိမြို့နယ်ပေါင်း40ကိုစစ်အုပ်ချုပ်ရေးအဖြစ်ကြီးညာခဲ့တာပါ
လက်ရှိမှာတော့ဆေးရနာရှင်စနစ်ကိုစန့်ကျင်တဲ့လက်နက်ကင်ခုခံတိုက်ပွဲတွေရွှေရွှေသွားခြင်းမရှိဘဲပုံမှုအားကောင်းလာနေပြီးစစ်ကောင်စီနေနဲ့ဒေါ်လာရင်အင်အားစုတွေပြင်တိုင်းရင်းသားလက်နက်ကင်ဖွဲ့စည်းချိုးနယ်လည်းမြေပြင်တိုက်ပွဲတွေရင်ဆိုင်နေရပါတယ်။ ထမံပြီးစကောင်းစီကအာနာသိန်းထားတဲ့900ရှည်ရွဲ့အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စီးရင်ကိုတင်ဆက်ပေးပါမယ်။ အာနာသိန်းစကောင်းစီကြောင့်နိုင်ငံအဝမ်းမှာအာနာသိန်းမှုဖြစ်ခဲ့တဲ့900ရှည်ရွဲ့အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ390ရာငါးဆယ်ဦးအထိရှိလာပြီးဖြစ်ပါတယ်။ဒါပြင်ဖမ်းဆီးထိန်းသိမ်းခံရသူ2600ရာကိုရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ6000ကိုရှိလာပြီးဖြစ်ပါတယ်။မုံပြင်းထဲမှာတော့အာနာသိန်းမှုကာလာရီအတွင်းစကောင်းစီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ဦ
တာဖြစ်ပါတယ်အစစ်စေးချမ်းတယ်လို့နာမည်ကြီးနေတဲ့ကရင်ပြည်နယ်ဖမ်းမျိုးနဲ့တန်လွင်တရာဖမ်းစစ်စေးဂိတ်ကားပုံးပောက်ွဲမှုကြောင့်အရသာတို့သေဆုံးပြီးဆယ်ဦးထပ်မံတန်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းကိုတော့ကိုအသက်ကတင်ဆက်ပေးထားပါရယ်ဒီနေ့ဇူလိုင်31ရက်နေ့မနက်6နာရီခွဲအချိန်လောက်ကတန်လွင်တရာဖမ်းစစ်စေးဂိတ်မှာစစ်ကောင်စီတပ်ရဲနဲ့ရင်ထဲရဲတပ်ဖွဲ့ဝင်တွေကခရီးသွားမော်တော်ယာဉ်တွေကိုရပ်တန့်နေစဉ်ကားပုံးပောက်ွဲမှုဖြစ်ပွားခဲ့ပါရယ်ကားပုံးပောက်ွဲမှုကြောင့်အရသာတဦးတေဆုံးပြီးစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်5ဦးအပါအဝင်အရသာ10ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တာပါထိခိုက်ဒဏ်ရာရရှိခဲ့တဲ့သူတွေကိုတော့လူမှုကေဆေးရေးအဖွဲ့အကူအညီနဲ့ဖအံမျိုးရှိတပ်မတော်ကရင်တရားစစ်ရုံတို့ပို့ဆောင်ပေးထားတယ်လို့သိရပါတယ်ကားမိုင်းပောက်ွဲမှုဖြစ်စဉ်အတွင်းကားနဲ့ဆိုင်ကယ်5စီးထပ်မံထိခိုက်ပျက်စီးခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်စစ်ဆေးမှုပြုလုပ်တဲ့အဆောင်နဲ့နားနေဆောင်တွေအပြင်ကားလမ်းတချို့ထိခိုက်ပျက်စီးခဲ့ပါတယ်ကားလမ်းပိုင်းတချို့ထိခိုက်ပျက်စီးခဲ့တဲ့အတွက်ဒီနေ့နေ့လယ်၄နာရီအချိန်လောက်ကစပြီးခရီးသွားမော်တော်ယာဉ်ငယ်တွေကိုဖျက်ဆီးသွားလောက်ခွင့်ပေးအပ်လိုက်ပေမဲ့ကုန်တင်ကားတွေကိုတော့သွားလောက်ခွင့်ကတ်တန့်ထားတယ်လို့ခရီးသွားတွေထံကနေသိရပါဗျ။တနင်္သာရဖအံစစ်ဆေးရေးကခရီးသွားပြည်သူတွေရဲ့မှတ်ပုံတင်တွေအပြင်လက်ကင်ဖုန်းကအစာစစ်ဆေးတာငွေချေးအစမတန်တောင်းယူတာအပြင်အရသာပြည်သူတွေမကြကနာဖမ်းဆီးခံရတဲ့အတွက်နမယ်ဆိုးနဲ့ကြော်ကြားနေတဲ့စစ်ဆေးကိစ္စတခုလည်းဖြစ်ပါတယ်။မြန်မာပြည်အရှေ့တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာမိုးသီးထန်စွာရွာသွန်းပြီးရေကြီးရေလျှံတာနဲ့တောင်မြေပြိုမှုဘေးရန်တွေကိုအထူးသတိထားကြဖို့မိုးစလပညာရှင်တွေနဲ့လူမှုကေဆေးရေးအဖွဲ့တာဝန်ရှိသူတွေကတိုက်တွန်းလိုက်တာပါ။ဒီသတင်းကိုဗီကီကတင်ဆက်ပေးထားပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရဝံဟာနောက်12နာရီအတွင်းမုန်တိုင်းငယ်အဖြစ်ပြောင်းလဲနိုင်တဲ့အတွက်မြန်မာပြည်အရှေ့တောင်ပိုင်းဒေသမှာမိုးသီးထန်စွာရွာသွန်းမှုဖြစ်ပေါ်နိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဇူလိုင်လ31ရက်နေ့မှာထုတ်ပြန်ပါတယ်။လေပြင်းအားနဲ့ရံဝန်ဟာမုန်တိုင်းငယ်အဆင့်သို့ပြောင်းလဲသွားပါကမိုးသက်လေပြင်းကျပြီးတနအီလ45မိုင်လုံးတိုက်ခတ်နိုင်သလိုမြမကံယူရံမှာလှိုင်းမြင့်ပေ73မိလီဘာအထိရှိနိုင်တယ်လို့မိုးစလကခန့်မှန်းထားပါတယ်။လက်ရှိဖြစ်ပေါ်လာနိုင်တဲ့မုန်တိုင်းငယ်ကြောင့်မြမနိုင်ငံရဲ့မြို့နယ်တချို့မှာမိုးရွာသွန်းမှုတွေပုံမအားကောင်းလာနိုင်သလိုရေကြီးရေလျှံမှုတွေဖြစ်ပေါ်နိုင်တာကြောင့်ပြည်သူတွေအနေနဲ့သတိထားနေထိုင်ကြဖို့မိုးစလတာဝန်ရှိသူတို့ကတိုက်တွန်းတာပါလောလောဆယ်ကတော့မုန်တိုင်းကလည်းဘင်္ဂပင်လယ်အော်မြောက်ပိုင်းမှာဖြစ်နေတယ်မုတ်တုံကြီးကတော့ဟိုအာတင်းနေရနေအားကောင်းနေတယ်ပေါ့နော်ဒါပြီးခုပဲခုလိုရခိုင်တို့ဒီရန်ကုန်ဘက်မှာဒီအောက်ပိုင်းကတော့တည်ရင်ဒီထိမူကောင်းနိုင်တယ်ပေါ့နော်ဆရာလာကတော့မုတ်တုံကြီးကြောင်းလေးစိုင်းတာပေါ့နော်ဒီမုန်တိုင်းကတော့ဟိုဟိုကမြောက်ပိုင်းမှာဖြစ်တာပေါ့နော်အခုဒီတော့မုံတိုင်းအင်အားဆိုတဲ့ဟာတခုမျိုးသူတော့မုံတိုင်းရဲ့အခြေအနေပဲရှိသေးတာရှင်မုံတိုင်းအင်အားဘယ်လောက်ထိဆိုတော့မုံတိုင်းအညီသိမုံတိုင်းအစင်ချင်မှသူ့ရဲ့အင်အားကိုထည့်ပြီးတော့တတ်တာပေါ့နော်လုံလုံးရတော့ဒီမှာလို့ကအဲ့ဒီမှာလည်းအခုဘင်္ဂပင်လယ်အော်မြောက်ပိုင်းမှာလည်းဒီချမ်းနဲ့ရဝံကရှိနေတယ်ဒီကပ်ပီပင်လယ်ရေနဲ့ဘင်္ဂပင်လယ်မှာမုတ်တုံလေးရလည်းအားအလုံးတောင်းတာပေါ့နော်အဲ့ဒါတော့ဒီနှစ်ခုကြောင့်ပေါ့နော်မုန်တိုင်းဖြစ်တာနဲ့မုတ်တုံတွေအကောင်းဆုံးနဲ့တွားတူတဲ့အတွက်ကြောင့်လို့မူးများနေတာပါရှင့်ဒီကြီးရေရှင်မှုကတော့ဒါမိုးရေသက်တိုက်ရွာမယ်ဆိုရင်တော့ကျွန်တော်တို့တတိထားရင်တော့မှန်မှောက်ပေါ့နော်လက်ရှိတိုင်းထွာချက်အရလေပြင်းအားနဲ့ရံဝန်ဟာအင်အားပြင်းတဲ့မုန်တိုင်းအဆင့်ကိုမရောက်ရှိနိုင်ပေမဲ့မုန်တိုင်းအချိန်ကြောင့်မိုးအဆက်မပြတ်ရွာသွန်းနိုင်တဲ့အတွက်ရေကြီးရေရှမ်းမှုတွေတောင်မြေပြိုကျတာတွေဖြစ်နိုင်တာကြောင့်အထူးသတိထားနေထိုင်ကြဖို့သူကဆက်ပြောပါတယ်လူမှုကေဆေးရေးအဖွဲ့တာဝန်ရှိသူတို့ကလည်းလေပြင်းအားနဲ့ရံဝန်ဖြစ်ပေါ်နေတဲ့ကာလာဟာရေထရက်နဲ့ကြုံနေရတာကြောင့်ပြည်သူတွေအနေနဲ့မပေါ်ဆကြဘုံနဲ့လိုအပ်ပါကအကူအညီတောင်းခံကြဖို့တိုက်တွန်းတာပါပြီးခဲ့တဲ့နှစ်ကပုံလိုင်းနဲ့မဆုံတော့တိတ်တော့ဟိုလူရေရတိတ်ပြရအောင်
เอาดีเนี่ยดีนี่ก็มองในเนี่ยยีเดนเนี่ยเลยส่งเลยมองในเนี่ยเลยส่งเลยตัวเราเยี่ยนเนี่ยสูงอยู่เลยเอาหมูสดได้อยู่ละมันน้ำมันได้อยู่ละเอาตัวเยี่ยนเลี้ยงยาวอยู่เราเนี่ยเราส่งน้อยทีนี้ปูสูละมันทีนี้ทำแบบนี้ไอ้เชี่ยเราจะมาอุดิบก็จะมาโอ้ยไม่เนี่ยไม่อาศัยดีเลยทีนี้ฉันเอาบิลเลียดเดียวเดียวนะเราจะมาป้อนซาจาวัว โซเชียลอะไรโอ้ใช่ยาไล่เจ้าไปแล้วเจ้าไปไล่คุณยี่ไปแล้วโซเชียลอะไรโอ้ที่ไปโดนนี่ก็ไอ้ที่ชั่วอะไรที่อะไรโอ้มาบอกมาซาจาวูยังรู้ว่าโอ้ตอนนี้ว่าว่าไปเชียงยี่ทุ่งเดิมสุดแล้วเจ้าลุงไม่เอาเลยอันนี้เราเชียงยี่ใจเอาไหนตัวเราเลยโอ้ชั่วยี่ไปเนี่ยลุ่นเดียร์นี่อะไรมาวันนี้วันเดียวชั่วสี่เดือนนับเลย มูสัมผัสอยู่ตรงนี้ราจาวยี่ในไม้เนี่ยอะไรเนี่ยมีชาวนี่นามานี่ทายตุรีนี่เนี่ยทุกตุรีทายนี่ทายมูรู้อะไรตุลูต้องเชื่อนี่นามานี่ทายตุรีเลยตุรีทายจะบอกรู้เรื่องตุกับพี่ว่าเลยมุ่งไปเนี่ยมารอสุรายนั้นเสียชีวิตในการแสดงมีมูสัมผัสอยู่ตรงนี้ราจาวใจทุกปีเลยป่าวมูดงตั้งพิเศษเนี่ยเชื่อมโยนเรื่องมาเยจีเชื่อมูรีพี่ปอนิดลู เชื่อเบื้องต้นที่ดูเรื่อยเชื่อว่าเป็นช่วยยาราเรื่อยชินีบาร์เรย์ปีเกิดสุรายลาตัดยาปากกาเลยมองไปในตัวเฮจีเชื่อมูจาวกลิ่นเหตุองอปาวิเลวเชนิตเตสมูพิปอเคดลูเดต้ากันท่องเนจีเชื่อเบื้องต้นเคราบังมองไปในหาปีเกิดในท่องสกุลคนเอกพิปอเคเรเฮจีเชื่อมูเนตั้งมีพิมพ์มูจาวลู่ยี่คนเซนีบาเตสงทาราบัง မြို့သားညညရေးအစိုးရအန်ယူဂျီကလည်းရေးကြီးရေးရှန်နာနဲ့တောင်မြေပြိုမှုတွေဖြစ်ပေါ်နိုင်တဲ့အတွက်ဇူလိုင်လ3ရက်နေ့ကနေဩဂတ်စ်လ2ရက်နေ့အထိမြန်မာပြည်တောင်ပိုင်းဒေသတွေနဲ့ရခိုင်ပြည်နယ်ကပြည်သူတွေအထူးသတိထားနေထိုင်ကြဖို့တိုက်တွန်းထားပါတယ်။ ในงานการแสดงเรื่องโกสลาเดนซาบิบาเมรีดิโอตัดดูจอสายสวยผู้บรรมุเรจาจะเป็นสาสาเดนตัวมุอโบมาตโยบกาอัตุสิสิจามานีราแสดงเป็นตงเปิดที่จามิงเกบีพิเดลูติอาบาร์เรที่แสดงโกรกวามโยบยากาเดนซาบิทาบาร์เรกูบิกาลากระเดกาสาเดนยงเกนลาเคียร์ที่อยู่สาต้าสายนี้ฮะและชื่อเชมาร์ฟุกุชิมาเดปองบุกานิเป็นเลี้ยงเป็นเส้นทางเรียรู้เรื่อยเป็นเลี้ยงเป็นจุดทุ่งลมแม่จะเป็นยังสิ่งเจ้า สาตงดูเนี่ยเป็นเรื่องการจัดเปลี่ยนและมุ่งพัฒนาทางยุทธศาสตร์ของยินไซน์ในจ้าอย่าละวะจะนอนในเนี่ยก็รอสังกูสบีเล็บปั้นในมาเวลาส่วนยินเสียบ่าวเอซาซาตัวลู่เอเดปังเอเปียซีเรโกเต็นตัวเองขึ้นมาอย่างเช่นนี้ฮะจะนอนรู้ตัวผัวจะคู่ดามาโมโหตีเจนในเล่าเด็กเช่นนี้บ่าวเอลูจะเป็นสาตงสายสังกับพี่เขาวะเลยที่เอวฮะจะเป็นทว่าเป็นเรื่องการก่อที่การเต็นตัวนี่ละพี่บีในท้องเสด็จคู่เนี่ยสุนามีเนี่ยเงี้ยเลียนดันเจ้าผู้กู้ชิมาจ
လည်းဂျပန်ဒေတာ49ခုတည်းကဒေတာ10ခုမှထွက်တဲ့ပစ္စည်းတွေကိုတင်သွင်းခွင့်ပိတ်ပင်ထားခဲ့ပူပါတယ်ဂျပန်ဟာဒေတာတွင်အကြီးဆုံးပင်လယ်စာပြည်ပပို့ကုန်ဈေးကွက်ကိုပိုင်ဆိုင်ထားသူဖြစ်တယ်လို့လည်းသိရပါတယ်ကုလသမဂ္ဂကဂျပန်ရဲ့ပြုပြင်ပြီးသားရေစိုးထုတ်လွှင့်ရေးအစီအစဉ်ကိုအတည်ပြုပြီးနောက်တရုတ်ဟာဇူလိုင်လကစပြီးဂျပန်ပင်လယ်စာတင်သွင်းကုန်ကန့်သတ်ချက်တွေကိုတိုးမြှင့်လိုက်တာဖြစ်ပါတယ်တရုတ်ဟာဂျပန်ရဲ့ဒီအစီအစဉ်ကိုဝေဖန်ထားခဲ့ပြီးအဲ့ဒီထုတ်လွှင့်မှုဟာအနဝါတက်ရှိနဲ့လူသားတက်ရှိတွေကိုတည်စေနိုင်တဲ့အထိအန္တရာယ်ရှိစေနိုင်တယ်လို့ဆိုထားပါတယ်ဂျပန်အရာရှိတချို့ကတော့သွင်းကုန်တွေအပေါ်မှာရပ်တန့်စေမဲ့အခြေအနေဟာပုံမဆိုးရွားလာမှာကိုစိုးရိမ်နေတယ်လို့သိရပါတယ်တရုတ်ဆိုရရဲ့ပုံမတင်းကျပ်တဲ့စစ်ဆေးမှုတွေကြောင့်အကောက်ခွန်မှာကြီးမားတဲ့နောင်နှင်းမှုတွေဖြစ်ပေါ်စေတာဖြစ်တယ်လို့လည်းဂျပန်ဘက်ကစွပ်စွဲထားပါတယ်တရုတ်ဘက်ကဒီရေကိုရေစိုးလို့ပြောနေချိန်မှာဂျပန်ကတော့တန့်စင်ပြီးသားလို့ပြောနေတယ်အမြင်တစ်ခုကြားကွဲပြားမှုဟာကြီးမားလျက်ရှိတယ်ဒါကြောင့်မို့လို့ဒီအခြေအနေပေါ်နားလည်မှုအတိုင်းအတာကိုတည်ရောက်မှုရှိနေပြန်တယ်လေလို့ဘေကျင်းမှာဖွင့်လှစ်ထားတဲ့ဂျပန်စားသောက်ဆိုင်ပန်ရှင်ဦးကပြောခဲ့ပါတယ်ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို The Straight Time မှာမိញံကိုကားတင်ဆက်ပေးထားပါတယ်တရုတ်နိုင်ငံရဲ့ပြည်လဲနှလန့်ထူလာတဲ့လက္ခဏာအနေငယ်ရှိနေတဲ့အိမ်ချမ်းမြေကဏ္ဍကိုမြင့်တင်ဖို့မြို့ကြီးတွေမှာအိမ်ဝယ်သူတွေရဲ့လိုအပ်ချက်တွေကိုပုံမကောင်းမွန်စွာဖြည့်ဆည်းပေးနိုင်မယ့်အစီအစဉ်တွေကိုဒီသတင်းပတ်အကောင်မှာအကောင့်ထည့်ဖို့ကိုရှိတယ်လို့သိရပါတယ်ဒီအကြောင်းကိုအသစ်ကတင်ဆက်ပေးထားပါတယ်အိမ်ချမ်းမြေမူဝါဒတွေကိုအချိန်နဲ့တပြေးညီပြုပြင်ပြောင်းလဲဖို့နဲ့အကောင့်မှုဆုံးဖြစ်အောင်လှုပ်ဆောင်ဖို့ဇူလိုင်လအတွင်းမှာကျင်းပတဲ့ Politburo ရဲ့အစည်းအဝေးမှာထိပ်တီးခေါင်းဆောင်တွေကကတိပြုပေးတဲ့နောက်အခုလိုထွက်ပေါ်လာတာဖြစ်ပြီးအင်အားဝန်ကြီးကလည်းပုံမထိရောက်တဲ့အကောင့်တွေပေါ်ဆောင်ရွက်မှုတွေကိုကတိပြုထားတာပါ
ပေါ်လစ်ဘျူရိုအစည်းအဝေးအပြီးမူဝါဒချမှတ်သူတွေကိုအင်ချမ်ကြီးတင်ငင်ကြီးခြေလှမ်းတွေကိုအချက်ပြဖို့ဈေးကွက်တွေမှာမျှော်လင့်နေကြတာဖြစ်တယ်လို့သိရပါတယ်။လက်တလုံးမှာတော့တရုတ်နိုင်ငံရဲ့အင်ချမ်ကြီးကဏ္ဍဟာအချက်အတဲရဲ့ဗဟုချက်မှာကမ္ဘာကြီးမြေအများဆုံးအင်ချမ်ကြီးကုမ္ပဏီ China Evergrande Group နဲ့လွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းငွေသားကိုင်ဆောင်ထားတဲ့ကုမ္ပဏီတွေရဲ့ကြွေးမြေပုံစံတွေကိုအများပြားတွေ့မြင်ခဲ့ရတာဖြစ်ပါတယ်။မြို့တော်ရဲ့အင်ချမ်ကြီးအခြေအနေကိုထည့်သွင်းစဉ်းစားကမူဝါဒချမှတ်သူတွေရဲ့ဂရိကဝတ်တွေကိုအကောင့်ထဲဖော်ဖို့တက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းဆောင်ရွက်မှာဖြစ်တယ်လို့ဘေကျင်းမြို့တော်ရဲ့အင်ညာဝန်ကြီးဌာနကဇူလိုင်လ29ရက်နေ့မှာပြောဆိုခဲ့တာပါ။တောင်ပိုင်းမြို့ကြီးရှန်ကျန်းကလည်းအလားတူညင်ညာချက်ကိုဇူလိုင်လ30ရက်နေ့မှာထုတ်ပြန်ခဲ့ပြီးကွမ်ဂျိုးအင်ညာဝန်ကြီးဌာနကလည်းတက်ဆိုင်ရာမူဝါဒအစီအမံတွေကိုတက်နိုင်တဲ့များအမြန်ဆုံးလှုပ်ဆောင်ဖို့ဂရိပြုထားတယ်လို့တရားဝင်သတင်းစာမှာဖော်ပြထားပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကိုရိုက်တာမှမိညာကိုကားပြီးတင်ဆက်ပေးထားတာပါ။မနက်ဖြန်ဩဂတ်စ်လ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံထားပိုင်းနဲ့အလဲပိုင်းတို့မှာတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံချင်းတွေမှာဘင်္ဂလားပင်လယ်ော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အကောင်နေနိုင်ပါတယ်။ကုန်းနှွေမုတ်တုံလေဖျားနေဆဲဟာဘင်္ဂလားပင်လယ်ော်မြောက်ပိုင်းပင်လယ်တွေကိုတကြောပြန်ဆင်းလာနိုင်ပါတယ်။မိုးချီနေမှာတနင်္သာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းနဲ့ရခိုင်ပြည်နယ်တို့မှနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှနေရာစိစိစကိုင်းတိုင်းနဲ့မကွေတိုင်းတို့မှနေရာကျကျနဲ့ကြံဒေသတွေမှနေရာကွက်ကြားမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နောက်ဆက်တွဲရေပေးမြေပြိုပေးတို့အတွက်အလေးထားပြင်ဆင်နေထိုင်ဖို့အသိပေးထားပါတယ်။ဒီမိုလေဝသအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့ည၈နာရီနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website, တန်လွင်တိုင်း Application နဲ့ည၉နာရီရေဒီယိုထုတ်လွှင့်မှုအစီအစဉ်တွေကနေလည်းခန်းစားနာဆင်နိုင်ပါပြီရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။